ဖယားလောင်းခွေးမင်းဘဝဆိုတာတကယ်ရှိပါသလားပရိသတ်တွေအားလုံးပဲမင်္ဂလာပါရှင်ဗုဒ္ဓဝင်ဖြစ်ရတဲ့နေရာမှာဖယားလောင်းခွေးမင်းဘဝဆိုတာတကယ်ရှိတာလားဗုဒ္ဓဘာသာတွေအများစုဟာဖယားရှင်ဟာဖယားမဖြစ်ခင်ပါရမီဖြည့်ချင်ခဲ့ရတဲ့ဘဝပေါင်းများစွာရှိခဲ့ပေမဲ့ခွေးဘဝတော့မဖြစ်ခဲ့ဘူးလို့ပြောဆိုခဲ့ကြပါတယ်ဖယားလောင်းဟာရုံမင်းကြက်မင်းဒေါင်းမင်းအစရှိသဖြင့်တရိษံဘဝများစွာကိုဖျက်ဆီးခဲ့ရပေမဲ့ခွေးမင်းဘွားကိုတော့အမှန်တကယ်ဖျက်ဆီးခဲ့ရလားဆိုတာကိုတော့ဒီဗီဒီယိုလေးကိုအဆုံးထိကြည့်ရှုပေးကြပါအောင်ရှင်ပရိသတ်တတော်များများကတော့ဖယားလောင်းခွေးမင်းဘွားမရှိဘူးလို့ဆိုကြပေမဲ့တကယ်တမ်းဖယားလောင်းကခွေးမင်းဘွားကိုဖျက်ဆီးခဲ့ရပြီးကောက်ကူရဇတ်တော်အဖြစ်ဟောကြားထားခဲ့ပါတယ်လွန်လေပြီးတော့အခါကဗာယာနတိပြည်မှာပြမရက်မဲမင်းပြုစဉ်အခါကဖယားလောင်းဟာခွေးမင်းဘွားကိုရောက်ရှိနေပြီးခွေးအပေါင်းခြံရံလျက်တုတ်တံမှာနေထိုင်ခဲ့ပါတယ်တနေ့မှာတော့ဗြမရက်မင်းဟာတကိုယ်လုံးဖြူနေတဲ့တိမ်ကျောမြင့်နေတဲ့အလားအပတစားဆင်ထားတဲ့ရထားကိုစီးပြီးဥယျင်ကိုသွားကအချိန်ကုန်ဆုံးပြီးနေဝင်ချိန်မှာတော့မြို့တော်အတွင်းကိုပြန်ခဲ့ပါတယ်ရထားလုံးကိုနန်းတော်ထဲမှာဒီအတိုင်းထားထားတာကြောင့်နန်းတော်တွေကမူကြီးမက်ရတို့မွေးထားတဲ့ခွေးဟာရထားလဲပေါ်ကတရေအခွင်းတွေကိုကိုက်ဖြတ်စားတောက်ကြပါတယ်မူကြီးမရတွေဟာဘရင်အမျက်တော်ရှာမှာဆိုတာကြောင့်ရထားလုံးမှာခင်းထားတဲ့တရေတွေကိုလမ်းဘေးခွေးတွေကနန်းတော်အပေါက်ကနေတိုးဝင်ပြီးကြိုက်တယ်လို့ရှောက်တင်လိုက်ပါတယ်။အဲဒီအခါမှာတော့မင်းကြီးဟာစိတ်ဆိုးဒေါသထွက်တာကြောင့်လမ်းဘေးခွေးတွေကိုတတ်စေလို့အမိန့်ထုတ်လိုက်ပါတယ်။ခွေးတွေကိုမြင်လာတဲ့တတ်တာကြောင့်ခွေးတွေဟာထပ်ပြေးကြရပြီးနောက်ဆုံးဖျားလောင်းခွေးမင်းရှိတဲ့တုတ်တန်ကိုရောက်လာခဲ့ကြပါတယ်။ဖျားလောင်းခွေးမင်းကိုအတိုးအကြောင်းရှောက်တင်တဲ့အခါမှာတော့ဖျားလောင်းကဒီကိစ္စမှာအပြစ်မရှိတဲ့ခွေးတွေကအသက်အန္တရာယ်ရှိပြီးပြက်စီးနေရတာတော့မတရားဘူး။ဒါကြောင့်အပြစ်ရှိတဲ့ခွေးတွေကိုဘယံတိအောင်ပြမယ်ဆိုပြီးငါအသက်သေးခြင်းသေးပါစေ။ငါခွေးတွေဘေးကင်းအောင်စောင့်ခြင်းပေးမယ်လို့တွေးပြီးအပေါင်းအပါခွေးတွေကိုခြံကတကောင်နဲ့မြို့တွေကိုသွားခဲပါတယ်။အဲဒီနောက်မှာတော့ဘယံနန်းဆောင်တွေကိုဝင်ကရထားလုံးအောက်မှာသွားနေလိုက်ပါတယ်။နန်းတွင်းကလူတွေကလည်းဖျားလောင်းခွေးမင်းကိုမြင်တဲ့အခါမှာတော့ဝိုင်းရိုက်ကခြောက်လန့်ချပေမဲ့ဖယားလောင်းခွေးမင်းကတော့ရထားအောက်မှာနေမြဲနေကဘယင်ကိုမြင်တော့မှထွက်လာပြီးဘယင်ကိုဘာကြောင့်ခွေးတွေကိုတတ်တာလဲလို့မေးလိုက်ပါတယ်။အဲဒီအခါမှာတော့ဘယင်ကလည်းခွေးတွေကတရေတွေကိုစားလို့တတ်ကြအောင်ပြက်ပြေးလိုက်တဲ့အခါမှာတော့ခွေးတွေကိုတတ်မယ်ဆိုရင်နန်းတော်ထဲမှာအလှမွေးထားတဲ့ခွေးတွေကိုကြာဘာကြောင့်မတတ်တာလဲ။အဲဒီခွေးတွေကိုပါတတ်တဲ့အရှင်မင်းကြီးဗတ်လိုက်ရမကြပေဘူးလား။အပြင်ကခွေးတွေကအပြစ်မရှိပါပဲ။ဘာကြောင့်တတ်ချင်ရတာလဲဒါဟာဆင်းရဲတဲ့သူကမှရွေးတက်တဲ့မတရားဘက်လိုက်တဲ့တရားစီရင်မှုပါလို့ပြောဆိုကရှင်းပြခဲ့တဲ့အခါမှာတော့မင်းကြီးလည်းနားလေသဘောပေါက်သွားခဲ့ပြီဒီလိုနဲ့ပဲခွေးတွေဟာအသက်ချမ်းသာရရသွားခဲ့ကြပါတယ်ဒီဇက်တော်ဟာဖယားလောင်းခွေးမင်းဘွားကဇက်တော်တစ်ခုဖြစ်ပြီးကုကုရဇက်ဖြစ်ဟောကြားထားခဲ့တာဖြစ်ကဗုဒ္ဓဘာသာဝင်တွေသိရှိနိုင်အောင်တင်ဆက်ပေးလိုက်ရပါတယ်ရှင်